တလေးကခိုင်းနေတယ်ဆိုလဲအလုံးမှာပဲဒီနှစ်လဲအလုံးမှာပဲရှိနေဖို့များတာပေါ့နော်ဟိုပူတာကိုသွားမှာဆိုတော့သူ၈ရက်နေရစာပြီးပူတာကိုစသွားမှာဆိုတော့၃ရက်နေလောက်မှာပြန်ရောက်မှာလားသူမို့၁၄မှာပြန်ရောက်မှာမသိကြသေးဘူးရှင်ပထမအဦးဆုံး Valentine's Day ပေါ့နော်ဖြေပေးပေးကြီးဗီဂျင်2014ပေါ့နော်2014တုန်းကတော့အဲ့ Valentine's ဆုံးကတော့အဲ့လိုဒါပေမဲ့ shooting တော့ရှိရဲဒါပေမဲ့ shooting ပြီးရဲ့ခါကျတော့အဲ့လိုဟိုပြီးတော့တင်တော့သွားစားကြရပေါ့နော်အဲ့ဒါလေအဲ့တစ်ခုပဲကျွန်တဲ့နေ့ဆိုကျွန်တဲ့ normal night တွေဆိုတိတ်တောင်အဲ့လိုမျိုးဟိုဘယ်လိုခေါ်မလဲမလုပ်ဖြစ်တော့ဘာမှ celebrate မလုပ်ဖြစ်ကြတော့ဘာလို့ဆိုဟိုမမကြီးอ่ะတစ်နှစ်ဆိုရင် तू အဲ့လိုတေချာလေး तू လုံးဝ romantic မဖြစ်တဲ့လူလေအဲ့လိုလူကကြာသားမိုးချိုးအဲ့တလောကကိုကစိတ်ကောက်မိတာလားဘာလားမသိပါဘူးအဲ့ဒါကြောင့် तू အဲ့လိုမျိုး romantic လေးထူးခြားလုပ်ထားပေးတာအဟိုမှာပြင်းတဲ့ဆိုအဲ့ Italian sala restaurant တစ်ခုမှာသွားပြီးတော့အဲ့လိုတေချာလေးပေါ့နော် boat ride လေးဘာလေးနဲ့အဲ့လိုလုပ်ထားတော့မှာကိုက shooting ညစတဲ့တိရောက်လာရိုက်လိုက်ရတဲ့ခါကျတော့ဘာမှအဲ့လိုအဲ့ surprise လည်းမသိတော့ဘူး तू ကပြန်ပြောပြတော့မှာအော်ဟုတ်လားဆိုဘာမှမရှိတော့ဘူးပေါ့နော်ဆိုအကိုရီးယားလို romantic လည်းမဖြစ်တဲ့လူတွေဆိုတော့လေအဲ့လိုဒီနေ့လဲအကြောင်ဘာမှမလုပ်ထားအောင်ကြိုတင်ပြီးတော့အဲ့လိုလည်းဖြစ်မဲ့ထင်တယ် तू ကအဲ့လို तू တို့နှစ်ယောက်လုံးပေါ့နော်ကံကောင်းတယ်ပဲပြောရမယ်ကိုကလည်းအဲ့လိုအလုပ်ကိုဦးစားပေးတယ်လို့ तू ကလည်းအလုပ်ဦးစားပေးရဲ့လူဆိုတော့လေအဲ့လို romantic လည်းတိတ်မဖြစ်ကြအောင်ဦးကြောင်ကြောင်နှစ်ယောက်လုံးအောင်ဦးကြောင်ကြောင်သမားတွေဆိုတော့အဲ့လိုဘာမှလည်းတိတ်အဲ့လိုမြန်အဲ့လိုဟိုနေထူးနေအဲ့လိုပေါ့နော်ချစ်သူတွေအတွက်အဲ့လို Valentine's Day တို့ဘာတို့မွေးနေ့တို့ပေါ့နော် birthday တွေဘာဆိုလဲသူများတွေကအရင်ရိုကြတယ်ကိုရီးယားမရိုကြအောင်ဒီတိုင်းပဲအလုပ်လုပ်ရင်ပြီးသွားကြအောင်များဟိုနှစ်ယောက်ရဲ့ anniversary နေ့လေးတွေကိုတော့မမေ့ရဖြစ်တယ်အဲ့ဒါတော့ပဲ anniversary တော့ပဲခိုင်းလဲ celebrate လုပ်ဖြစ်တာများဟုတ်ခုနကပြောလို့ပေါ့နော်သူပူတာကပြန်ရောက်ပါမလားမသိဘူးအဲ့လိုဖြစ်လား